ลาวะเชแล้วหลังจากซีซั่นนี้ก็จะช่วยให้ใจไปดำยาลงไปมิงลาวะว่าให้ช่วยแม่ซีซั่นนี้ไปไปได้ดีอารมณ์ก็เป็นในการจะสื่อไล่ไปเช่นมาเรามีหมู่เว็บเช่นไปเช่นน่าถึงหมู่เว็บเช่นไปโอเคว่าทีนี้มาหมู่รู้มันมาเนี่ยก็ไปที่ซาบยาเนี่ยไปได้ดีแทนเช่นวิ่งเนี่ยก็เออเอ็กเรย์เนี่ยโอเคฮะว่าทีนี้ทีนี้บ้ามาทานเลยบ่เนาะบ้ามาเลยสอไปได้ดีเนี่ยในไดเมจมาเค้กดีแซนด์วิชบ่เนาะอันใหญ่ไปมาทานเลยแล้วทีฮะก็เมนคลีเราอยากจะเราใจได้ฮะบ่เนาะอันนี้ต้องตัวจินนาก็ไซน์เนมเลยอยู่ที่ปัดเสร็จมาเลยเบี้ยนี่มาทาเลยสรุปคิกแกลเลอรี่เลยဖြစ်ไปရှင်ดีไซน์ก็นำเมจีบิดาเลยဖြစ်တယ်ဗောเนาะအရာသာကလည်းပြောစရာမရှိအောင်ကောင်းပြီးသားဆိုတော့ဘာသာကနေအဲ့လိုမျိုးပြောနေမယ်အစားတစ်ခုချင်းစီစားပြပြီးတော့ပြိသက်တီကိုဆဲဆောင်လိုက်ရအောင်လားเนาะဖြစ်ဖြစ်ဖြစ်တူတူချင်းโอเคป่ะอะยินซ้องญูมัวปิสิตะคู่จินดิป่ะอนุสาตะคู่จินเนี่ยไม่เสร็จไปจินมาရှင်โอเคป่ะโหเฉยมาရှိနေอะยินลงดีหานี่ป่ะเนาะแซนด์วิชแซนด์วิชนี่ပဲဖြစ်ไปBKK แซนด์วิชBKK sandwich นี่ပဲဖြစ်ပါတယ်ဒါကတော့တဘူးကို6000ပဲဖြစ်ပါတယ်ရှင့်တော်တော်တန်နေပြီဒါတယောက်แท้တောင်မျိုးမို့ဆိုရင်တစ်ဖက်ဆားလို့မရဘူးထူးထူးဆိုရင်တော့တစ်ဖက်ဆားလို့ရတယ်အများကြီးပဲပါပါတယ်အဲ့တော့အထဲမှာဘာတွေပါဝင်လဲဆိုတာတော့ပြီးလို့ရှင့်မျိုးမို့မှာမှာနေရာစားပြီးတော့ပြပြပါမယ်ရှင့်အဲ့တော့နောက်တစ်မျိုးကဒါလေးမိတ်ဆက်ပြီးလိုက်ပါမယ်ဒီကောင်လေးက6000ရှိပါရဲ့ဒါလေးကလုံးဝช็อกโกแลตအပြည့်နဲ့ဗျာ16000လောက်ဈေးနှုန်းနဲ့လုံးဝတန်အောင်လုပ်ပေးထားပါတယ်အပေါ်မှာအမှုန်လေးတွေပါမဟုတ်လို့ကြည့်ပါဒါ choc လက်နဲ့တခုလုံး choc လက်ကြီးပဲเนาะကြည်ရနဲ့တယ်အနက်နေရနေမလားအနက်လုံးဝ choc လက်အနက်လိုင်ထွက်နေတာပဲပြီးတော့အိနေတဲ့ဟာအမြင်နဲ့ခံစားလို့ရပါအပြီးရင်စားပြပါဒါကကြည်ုံနဲ့ဗစက်ထဲမှာပျော်သွားမယ်ပုံစံနေเนาะကဲအဲ့တော့နောက်တစ်မျိုးမိတ်ဆက်ပေးကြပါမယ်ရှိရမီးကျွမ်းနေတဲ့ cheese cake ပဲမီးကျွမ်း cheese cake ပဲဖြစ်ပါတယ်ဒါပိတ်သက်တယ်ကြာကြပါတယ်ဟုတ်ကဲ့ပါအဲ့ဒီမိတ်ဆက်လိုက်မယ်เนาะโอเคป่ะมีจวนชีสเค้กပဲဖြစ်ပါတယ်ရှင့်ဒါကတော့တဘူးကို1300ပဲဖြစ်ပါတယ်ရှင့်နာမည်လေးကစမ်းတယ်နော်มีจวนชีสเค้กဒါပဲလုံးဝကိုသူ့ရဲ့အပေါ်ရံကြည့်လိုက်တာ ਨੇ มีจวนထားတယ်ဆိုတော့သင်းကိုရပါတယ်ရပါတယ်ကဲနောက်တစ်ခုဒါစားပြီးလို့ရှိရင်တောက်ဖို့အတွက်ပေါ့နော်ကဲသူ့ဘက်ရင်ပြန်ဆက်ပြီးပါ2 flamingo အယောင်လေးနဲ့ဆွဲဆောင်ဟုတ်တယ်နော်ဟောကမိန်းကလေးသဘောကျတဲ့အယောင်မျိုးပဲပေါ့နော်အဲ့ဒါလေးနဲ့ဆက်ဖီရိုက်လဲလာတယ်ပြီးဆက်ဖီစမ်းမယ်ဒါလေးက2ช็อกโกแลตဖြစ်ပါတယ်ဟာช็อกโกแลตဆိုတော့ဒါช็อกโกแลตเนี่ยဒီဟာเนี่ยช็อกโกแลตတည်းပဲဗောနော်ဒီနေ့ဟုတ်ပါပြီช็อกโกแลตဆိုတာပါတယ်အချစ်ရဲ့သင်္ကေတပဲဖြစ်တယ်ဟာအဲ့တော့အချစ်ကထုံမွှန်းနေတယ်ကိမို့ဒီနေ့ဒီနေ့အချစ်တွေအများကြီးနဲ့ထုံမွှန်းနေတယ်အဲ့ပြိတ္တတွေလည်းဗောနော်အကုန်လုံးအချစ်တွေနဲ့ထုံမွှန်းနေတူတူစားကြမှာဗောနော်အဲ့တော့ဒီကုနာကဒီချိုးဖလာမင်ဂိုဆိုရဲဟာလေးရတော့တဘူးကို3800ပဲဖြစ်ပါတယ်ရှင့်3800ပါဒီနောက်တစ်ခါช็อกโกแลตကဟာช็อกโกแลตဒီဟာ3000ပဲတော်လေးတန်ပါပြီးတော့အများကြီးပဲเนาะဟုတ်ကဲ့ပါနောက်တစ်ခုကကြာတော့ညီမကကော်ဖီကြိုက်တယ်ကော်ဖီကြိုက်တော့ကော်ဖီလက်တေးပဲဖြစ်ပါတယ်ရှင့်ဒါကလည်းတဘူးကို3000ပဲဖြစ်ပါတယ်လောလောဆယ်တော့အမြင်နဲ့တယ်ဒီမှာကြည့်အောင်အပေါ်ကတရားအောက်တရားလေးနဲ့အများကိုဆွဲဆောင်နေပါပြီဒီနေ့ရဲ့မရောဟုတ်တယ်မရောအဲ့တမျိုးချင်းစီပတ်စံတစ်ယောက်မှရောမယ်ကဲဟုတ်ပါပြီအဲ့တော့ပြောနေမယ်အစားညီမတို့မောင်နှမတစ်ယောက်ကနေပြီးတော့အစားပြီးတော့စားကြည့်ပါတော့မယ်ရှင့်ကဲတရားအောင်မစားခင်မှာလည်းလက်စေးမယ်အပြင်ထွက်လို့ရှင့်လည်းအမြင်လက်စေးမယ် max day လည်းတက်ဖို့အတွက်ထပ်ပြီးထပ်ပြီးတော့တတိပေးကြပါရှင့်ဟုတ်ကဲ့ပါဒီတော့ဟန်ကျယ်လေးနဲ့စေးမယ်ပေါ့နော်ကဲအဲ့တော့လက်လဲစေးပြီးပြီဆိုတော့စပြီးတော့ဟို online ကနေပြီးတော့မှာပေးလို့ရတယ်နော် online ကနေမလောလောဆယ်ကတော့ဒါဟို stay home နေဖြစ်နေတဲ့အချိန်မျိုးဆိုတော့လေ online ကနေမှာပြီးတော့စားလို့ရပါတယ်ရှင့်ကဲအဲ့တော့ sandwich လေးအရင်စားပါမယ်ဒါဘယ်လိုမှရမှာလဲအများကြီးပဲနော်လက်လက်နိုင်ရမသိဘူးဒါအများကြီးပဲဟောဒီလိုတက်ခုလားမသိဘူးဟုတ်ဘူးမဟုတ်ဘူးပြင်ပြီးဒါဒါမျိုးကတက်ခုတော့အောင်အကြီးဆိုကျွန်တော်အကြီးဆိုအော်ဟဲ့ဟုတ်ပြီကြီးသူပါလေလူကြီးသူများဟုတ်ပြီကြီးသူနော်ကြီးသူရဲ့တိလာဟုတ်ပါတယ်အကြီးရဆိုအရင်စားလိုက်မယ်တော့ရင်စားလိုက်မယ်နော်ဟုတ်ကဲ့โอเคစားပါပြီရှင်စားကြပါအောင်ရှင်ဘယ်ကနေစားကြရ PKK sandwich PKK sandwich အထဲမှာလောဆယ်အသားကြီးပါတော့ဒီအဘာသားကြီးလဲဆိုတာစားကြည့်ရမယ်ပေါ့နော်အဲ့တော့စားပြီးတော့ကြိုက်မယ်နော်အထဲမှာ cheese ပါမယ်မယောနီစ်လည်းပါမယ်လေဒီအထဲမှာလေဒီဒီဒီအထဲလေးမှာတိတ်စီတာဒီထဲမှာတော့ဒီဒီလေးကခဏန်းခဏန်းအသားချောင်းပုံစံခဏလေးမှာလေဆူရှိဆူရှိထဲမှာအော်ဆူရှိရမှာလည်းမတူဘူးအော်နှစ်ခုမတူဘူးပဲအော်အနည်းဟာလည်းသားလေးဟာလည်းမတူဘူးဒီမှာသားလည်းမတူဘူးဒီခဏန်းအသားချောင်းနေပါဘူးအဲ့ထဲမှာချင်းစီတာမယောနီစ်ပါတယ်ပြီးတော့ဒီဘောကတော့ cheese ပေါ့နော်ပုံစံတော့ကသူ cheese ကမအီဟဲ cheese နော်ပြီးတော့ဒီအောက်ကကြောက်တော့ဒါတက်ဥကြောင်းလေးပါကြောက်ရအောင်ဆန်ဒွိချ်လို့လို့ခေါင်းနဲ့ပတ်မောသားလို့ထင်ခင်ရတယ်နော်သ
ตัวนี้ใหม่เนี่ยแบบนี้อ่ะตัวนี้มันนุ่มเนี่ยอีสัตย์อีสัตย์เนี่ยเนาะนุ่มเนี่ยอีสัตย์ชอบมวยเนี่ยอีสัตย์ชอบมวยอย่างผมบอกแล้วเดี๋ยวเข้าไปดีด้วยดีแซนด์วิชก็แต่พูดชาวทำจะไปได้เลยไปได้เท่าไหร่ในโลกอันเนี่ยเท่าไหร่ในโลกอันเนี่ยโอ้นี่เลยสารนุ่มสุดดันนี่เลยสารลูกสาวลูกใหญ่ที่ว่า coffee time สมัยนี้ coffee time ที่ break ดีไปตัวแรกเซนดี้แล้วมาวิวสาวลูกใหญ่โอเคป่ะจะได้เนี่ยมาทําเนี่ยโอเคป่ะชิแกดีတော့နောက်တစ်မျိုးဖြစ်တယ်ဒီช็อกโกแลตล่ะပါလေကျွန်တော်ကန်လို့ပါဟိုင်းခောက်ပြီရှင်းကြရအောင်ဒီဘက်မှာဒါလေးကိုပြကြတယ်ဒီမှာဘေးမှာကြီးช็อกโกแลตလေးဟုတ်လားအပေါ်ကနေစမ်းထားလောင်းချထားတယ်အေးခောက်ပြီแกไอ้တော့ซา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 ပါမယ်ရှင်အဲ့တော့ခွဲပြီမယ်เนาะအကြီးอ่ะခွဲပြီပါဗောနော်มันนี่อาจจะ30ปีล่ะฉันน่ะอาจจะ30ปีเอ๊ะกันนี่ครับครับพี่ว้าวโชว์ได้ป่ะช็อกโกแลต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 ดิช็อกโกแลตบีช็อกโกแลตช็อกโกแลตบีช็อกโกแลตมันลิ้นไอ้เส้นเนี่ยเออเฉียบบีเฉียบป่ะเนาะพอดีกินน้อยเลยตลอดเลยเหมือนกันเอ๊ะห่อเดี๋ยวเนาะทีได้โหช็อกโกแลตจ่ายได้ตัวนี้ตัวนี้พอดีเกยอ้าหอบไปทีแล้วหมูซาบาเนี่ยดิดิเลยบะหลีละมั้ยเนาะมะลีถั่วลาบีช็อกโกแลตดิจนเราทีนะบาลุอี้เนี่ยแหละจังฮะแท้อะแท้มาฮะแท้ฮะแท้มะลีตีไล่ตาเนี่ยอี้เนี่ยแหละดิช็อกโกแลตบีช็อกโกแลตดิสิ้นเนี่ยแท้มาช็อกโกแลตเนี่ยลงมาโหนอกซองอ่ะอย่าตาผิดดิค้าตะตะนี่มันยกแกไปดิลงมาดิพี่ว่าอนาคตฉู่ยาตาเลยเปลี่ยนไล่ละดิช็อกโกแลตอันนั้นนี่เนี่ยก็แต่แท้มา2คาวในมาลงมาก็เปลี่ยนแน่นี่เนาะตะเกียวอัจฉิดิเนี่ยโทรมาเอาดิเออมาเดี๋ยวรอมั้ยเนาะดีช็อกโกแลตอีโหอะยังซ่าได้เฉยมาบ่แซ่แท้มาอียกไอ้เนี่ยนอกมามาดิอปอก็ผู้ท่าได้อ่ม่องเลยเนี่ยย่าดาอกงลงเนาะย่อท่าอ่ะเว้ยเนาะถ้าแม้แต่บะแซ่แท้โหยกได้อาคาจ้ะตะเซ็งจินสีตัวอ่ะနောက်ဆုံးညတော့မှအဲ့ညာကြီးအကုန်လုံးပေါင်းမြေစားပေါင်းစားပါစားပါမောင်းလို့မပြေဘူးပေါင်းမြေစားလိုက်တဲ့အချိန်မှာช็อกโกแลตရဲ့အနှစ်သာရပြေဝါတဲ့ပေါ့နော်ช็อกโกแลตခါတက်တက်အရသာလေးရတာပါဒါပေမဲ့ခါလို့ဆိုပြီးမစားဘူးမထင်ပါနဲ့သူကချိုလဲချိုပါတယ်အဲ့တော့အပေါ်ကဒီအမုံလေးရချိုတယ်နောက်ဒီအပေါ်စမ်းထားတဲ့ဒီช็อกโกแลตဒီကြာစင်းကြာနေช็อกโกแลตလေးရလည်းချိုတယ်အဲ့တော့အကုန်လုံးကို mix လုပ်လိုက်တဲ့အခါမှာအရားကိုပေါင်းတဲ့อยากได้มั้ยครับอะยังอะยังมากองเลยยาได้อ่ะครับช็อกโกแลตพอช็อกโกแลตสิ้นพี่แล้วช็อกโกแลตนี่อารมณ์ปองพี่แล้วทีละမျိုးยังกองเลยยาถอดออกมาดูแล้วไม่ทันครับมีจวนชีสเค้กคลิกโอ้ซ่าจ๋าอย่าเอาแล้วถ้านี้ก็บาลีขนาดนี้ประมาณเนาะแกมีจวนชีสเค้กกูบาลีน่ะคว่ำจ๋ามั้ยถ้าสิอ่ะทีโดนเผ่ไล่ไปซ่ายัดติมามีจวนท่าขึ้นไปตัวอกงจวนท่าอ่ะไม่ตีอูหลอมมั้ยไม่ตีครับไม่ตีอูหลอมมั้ยอะยังฮอตเลยป่ะเนาะအမလိုရရဟုတ်တယ်။ကဲကဲဟုတ်ပါပြီ။ဒီတော့ဖားလေးကိုစားပြီးတော့စားကြပါမယ်ရှင်။ဒါပါပူတင်း။အလဲကပူတင်းမဟုတ် cheese လေး။သူက cheese မီးကျွမ်း cheese cake ဆိုတဲ့အတိုင်းအလဲမှာ cheese ပါတယ်။ဘေးနေရကျွမ်းနေပေါ့နော်။ကျွမ်းနေတာ။လဲခါလေးကတ်ထားတယ်။စားလေးမဟုတ်လေ။အဲ့တော့စားပါပြီရှင်။အဲလဲရဟာကျွန်တော်ပေါင်းတော့ပါပဲ။ကတ်စားလိုက်ပါပြီ။နှမျိုးပေါင်းစားပြချင်လို့ပါ။ก็ได้แต่ประเทศไทยมามีจวนเนี่ยตะแกรงเนี่ยงําเนี่ยดิอะแยไล่ดิมีจวนเนี่ยน่ะทําไมออกก็เลยชีสเป้อบอมมาแท้ๆอะแลมาแท้ๆก็เลยชีสเป้แล้วชีสเค้กเป้ทําไมตัวจะซ้ําเนี่ยนะกว่าปกติชีสเค้กดิဆိုလို့ရှင်ဒါยูไวทูไลน์ซ้ํานี่จ้ะสัวตัวมีมีเล่เนี่ยอบอมอ่ะนี่ที่อ่ะโหเล่ซูชิใบมาสัวอบอมอ่ะนี่มีเนี่ยลงตัวเลยอะห่าမျိုးเนี่ยหลอกตาจุซัซัซအရာတော်မျိုးရင်းလုံးရတယ်ပြီးတော့လောင်သွားပြီဆိုတော့ရတာလောင်သွားပြီ on fire ရွတ်သွားတယ်ပြီးတော့သူကမီးကျွမ်းထားတဲ့အနံ့လေးကနှာခေါင်းထဲဝင်လာတယ်ကအဲ့နောက်ပိုင်းမှာကျတော့ဟိုအတွင်းသားမီးကျွမ်း cheese cake ဆိုတော့အတွင်းသားအထိရဒါမမာသွားဘူးလေမမာသွားဆိုအထဲမှာလုံးဝ cheese cake ရဲ့နူးညံ့မှုကိုပြန်ပြီးတော့ခံစားရတယ်နှုတ်ကကြတာလေအဲ့လိုမျိုးကျွတ်နေတဲ့အရာတို့တစ်ခုခုကိုကြော်လိုက်လို့ရှိရင်လေကျွန်းသွားတဲ့ဟာတို့အဲ့လိုမျိုးဆိုအရန်ကြိုက်တာအဲ့တော့ဒီဟာနဲ့ကွက်တည်ပဲဒီကကြတော့လူကလူကျုံးအောင်လို့လေအနံ့လေးထုတ်ထားပြီးတော့အနံ့လေးဝင်သွားတယ်အဲ့လိုအနံ့လေးကနေဘယ်ရောက်ကြိုက်တာတော့ကကျွတ်ဆက်နေရမျိုးလည်းမဟုတ်အထဲရောက်တော့လေဒီပြီးသွားပြီးနေတယ်ဟိုတိတ်မဟုတ်အရာလားပြန်ရတာပြီးတော့ cheese ကမမာနေဦးဒီလားသူလုံထားပြီးမှာပါစက်ထဲမှာပျော်သွားခဏလေးထည့်လိုက်တာ ਨੇ အဲ့တော့ပေါင်းဆက်မှုကအရန်ကောင်းပါရဲ့
นี่จะเป็นชีสเค้กบ่เนาะดินำแม่ซ้ำๆเลยเนี่ยชีสเค้กก็เลยซาตองหมู่ด้วยถ้าพี่ก็ตีๆขึ้นมาให้ရှင်เค้กแกลเลอรี่มาฝากเลยอ่ะค่ะเค้กแกลเลอรี่ပါရှင်ตองตองหนามานำแม่แท้มาทาไปบาเค้กแกลเลอรี่บาရှင်แกดีတော့อายายซ้าพี่ๆที่ต้องโยซ้าพี่เฉยมาตอกอ่ะတော့แม่บ่เนาะอย่างซ้ําๆนี้ดิเนี่ยพี่ยังซัฟฟี่ซ้วยมั้ยไม่ติดรู้ซัฟฟี่อ่ะซ้วยมาซ้าดีกว่าซ้าดีกว่าอะแล้วโหบักก็อะนี่อ่ะถ้าตะบู้ก็ต้องเอาเฉยอ่ะเนาะว้าวมันดีโตตอเลยล่ะเนี่ยเมื่อกี้สบายหมดเนาะอะนี่ซ้วยซ้ําหมดอ่ะคลาสสิกไปเฉยก่อนนะอ่ะเหรออ่ะล่ะใช่เออใช่ยามมาเนาะ2မျိုးไล่ตาอ่ะมาว่าไม่ใช่เพิ่นเนี่ยยังตอกดีเลยอ่ะมานี่ล่ะโอเคอ่ะสวย2မျိုးยัดอ่ะยังๆเอาไอ้ถ่ายอ่ะซ้ําแหละดิโอเคเอาป่ะพี่ตอกจิป่ะตูตอกเนี่ยไอ้ฉิ่งนี่หมดแล้วตะบูใช่ป่ะมั้ยอ่าคาเฟ่ลาตี้ป่ะใช่ใช่ไล่ป่ะเอามั้ย2อย่าง4อ่ะ2မျိုးสิอ่ะอะพออ่ะมะไหลป่ะมะไหลมะไหลฮัลโหลแท้ดีพออ่ะดีๆมะทินเอาอ่ะมามะไหลป่ะมั้ยลูกโซเลยยัดเลยอ่ะเอาป่ะช็อกโกแลตดิหลูမျိုးเนี่ยตู่เลยสอมิตี้ตะบองမျိုးเนี่ยตู่อ๋อมิตี้ตู่ไม่อยากละดิแต่แม้ตัวบับเบิ้ลတော့မပါဘူးဗောနော်ဘာဘာတော့မပါဘူးโอเคပါဒီအားလေးဖွင့်လိုက်ပါမယ်ဘာသာတော့ပြောင်းသွားလေးဆိုတော့ကျွန်တော်စနာတော့อ่ะ story strawberry เนี่ยนูเนี่ยဗောနော်အဲ့နှစ်ခုပေါင်းထားတယ်เนเน่อีစိတ်စိတ်အရသာနေပြီးတော့အောက်က chocolate တွေအပေါ်တက်လာတော့တမူးရဲ့နဲ့တန်တယ်เนาะအရသာတုံးလို့ရတာ3000 800 3000 800ဒီနှမျိုးอ่ะช็อกโกแลตเนี่ยดีคาเฟ่ลาเต้ก็มา3000บ่เนาะแกดีတော့ดีคาเฟ่ลาเต้นี่ชิมพี่ๆสอตอกไล่ออกมั้ยตะบู้3000มาရှင်ตอกป่ะมั้ยตอกป่ะมั้ยရှင်ตะไคร้เนี่ยกองตอกลงยาล่ะไม่ดีเนาะตะไคร้เนี่ยกองตอกลงยาล่ะไม่ดีสั่นจิมากาแฟยังใจได้ดูอศีมีเยอะยังซ้องตัวลาเต้คาเฟ่ลาเต้สอตัวยังตัวโนป่ะเลยเนาะโนป่ะแล้วโนเนี่ยยาได้ยังลาลาพี่มากาแฟยาได้ลานักคู่ปองไล่ได้เฉยมาอะกงลงอะยังใจ้แต่อะยาตาอูยามาဖြစ်ပါတယ်ဒါကပြောနေယုံနေမြို့ဘဇက်ကနေပြောနေယုံနေဟိုပရင့်တက်တွေတိတ်တိတ်မဟုတ်ဘူးကိုယ်တိုင်းမာယူပြီးတက်ဖို့အတွက်လည်းမြို့ကတိုက်တွန်းခြင်းပါရှင့်ဒါကတော့ကဖေးလက်တွေမဖြစ်ပါတယ်တခု၃နာမှာရှင့်ဟောဘာလို့ဒီလိုပြောတာလဲဆိုတော့သူပြောနေတယ်ရှင့်မှာရှိနေတယ်ဘာလဲရှိနေရအဲ့ဒါဟုတ်တယ်တကယ်ရှိမှအရသာပို့ပြီးပေါ်လွင်တာသူဒီထဲမှာပါတဲ့ဟာကအကောင်လုံးကချောင်းဆိုးနိုင်တဲ့ဟာတခုမှမပါဘူးညောင်းကအရင်ချိုလွန်းလာမျိုးတခုမှမရှိဘူးအနောက်မှာအများသောအဖြစ်ကြီးချောကလက်နဲ့ပတ်သက်တဲ့ဟာတွေအဲဆိုရင်ဟုတ်ချုံမယ်လို့ထင်ညာအဲ့လိုနော်ချောင်းဆိုးမယ်ထင်ညာအဲ့ကောင်ခါသက်သက်ရတာလေးအများနဲ့လိုက်တာအခုတကယ်မိုက်ပါတယ်အဓိကချောကလက်စစ်တယ်ချောကလက်စစ်တော့အဲချောင်းမဆိုးဘူးကွာအရင်လည်းမကြက်ဘူးအဲ့တော့ဒီလိုမျိုးကာလမှာစိတ်ပူပြားမလို့ဘူးအဲ့ရပါရမှာစားလိုက်ပါတိုင်းကနေပြီးတော့အများကြီးလည်းစားကြပြီးပြီဆိုတော့ cinnamon တစ်ချက်လောက်ပြန်ပြောလိုက်အောင်ကဲ cake gallery ဖြစ်ပါရဲ့ရှင့်အဲဒါပရိသတ်ကြီးတီးပြီးသားပဲဖြစ်ပါပါ Facebook page မှာလည်းတွားရောက်ပြီးတော့လေ့လာလို့ရပါတယ်ရှင့်နောက်ထပ်တစ်ခုကတော့ကျွန်တော်တို့ဒီ covid ကာလမှာပေါ့နော် covid ကာလမှာအိမ်ကအိမ်ပြန်မထွက်ပဲနဲ့ကိုယ့်အိမ်မှာပဲကိုနေကြပါပြီးတော့အရန်ကိုကုသနာကလည်းအရန်ပြန်လာပြီဆိုတော့လေကျွန်တော်တို့ရဲ့ပရိသတ်ကြီးကိုကျွန်တော်တို့ကစိတ်ပူတယ်ကအန်တီနဲ့သားနေရစိတ်ပူတယ်အန်တီနဲ့သားနေစိတ်ပူတယ်အမြဲတမ်းမကြည့်နိုင်ပါဆုံးလို့ဒါကိုစောင့်မကြည့်နိုင်ပါဆုံးလို့ပြီးတော့အမြဲတမ်းလက်ကိုဆင်ကျင်တာဆိုတာဗျပြီးတော့လူတွေအရန်ထွက်တဲ့နေရာမသွားပါနဲ့သွားမယ်ဆိုရင်လည်းကိုယ့်ကိုဟို face shield လို့ mask တို့ကခဏလက်အိတ်တွေပါပြီးပါအကုန်လုံးပေါ့နော်ပြီးရင်အပြင်ကပြန်ရောက်လို့ရှိရင်လည်းအိတ်ညိုအရှင်မတစ်ခါတည်းချွတ်ပြီးတော့ပေါ့နော်အဝတ်တွေပါဆင်ပြီးတော့မှအထဲကိုဝင်မှာလို့ပြောချင်ပါတယ်ဟိုလက်နဲ့ပြေတော့တက်ပြီးမှလူသားတွေသွားပါဟုတ်ကဲ့ပါအားလုံးလည်းကျမ်းမာချမ်းသာပြီးတော့ပျော်ရွှင်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းမိပါတယ်ရှင်ဟုတ်ကဲ့ပါဒီနေ့ရဲ့ဝါရီးဆွဲမယ့်အစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုနှုတ်ခွန်းဆက်သချင်ပါတယ်ရှင်ပရိသတ်တွေအားလုံးပဲတတား